ပြောက်တိုင်းဒေသကြီးချပုံခရိုင်ဒီရဲမြို့နယ်ပြန်ကြားရေးနေပြည်ဆိုင်ဦးစီးဌာနကွန်ဒီစနာခမ်းမတွင်ပြည်သူများသိပညာတိုးပွားစီရင်နေလူငယ်လူရွယ်များចောင်းသားចောင်းသူများမိမိနိုင်ငံ၏အထိမ်းအမှတ်နေထူးနေမြတ်များကိုပုံမလေးထားသိရှိနိုင်စီရန်ရည်ရွယ်၍86နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အသိပညာပေးတော်ရှိုးကိုဒုတိယဦးစီးမှုဒေါ်ရင်းမြတ်မွန်နဲ့စာကြီးရဲ့လက်ထောက်သုံးဒေါ်တီရာမို့တို့ကယခုလိုပဲတင်ဆက်ထားပါတယ်ခင်ဗျာမင်္ဂလာပါရှင်ပြန်ကြားရေးနေ့ပြည်သူဆက်ဆံရေးဌာနဒီရဲမြွနယ်ရုံး community စင်တာခန်းမှာ online တော်ရှိုးအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့အစီအစဉ်လေးကတော့86နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အသိပညာပေးတော်ရှိုးအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်မှာကျွန်မဒုတိယဦးစီးမှုဒေါ်အေးမြမွန်နဲ့စာကြီးရဲ့လက်ထောက်သုံးဒေါ်တီရာမို့တို့ကပါဝင်တင်ဆက်ပေးမှာဖြစ်ပါတယ်ဗြိတိရှားတို့ရဲ့ union ချက်အလန်ဟာတိုင်းဒေသမှနေ၍မြေပြင်သို့တလုံးလုံးရှော့ချသွားစဉ်မာနိုင်ငံအလန်ကလေးဝဲတစ်ဖြက်ဖြက်ရိုက်ခတ်ခါတိုင်းထိပ်ဖြားသို့ဝင်ကြားစွာတက်သွားတဲ့1948ခုနှစ်ဇန်နဝါရီလ4ရက်နံနက်4နာရီ20မိနစ်အချိန်ဒီကမြန်မာနိုင်ငံလွတ်လပ်ရေးရသောနေ့ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့ပင်ဖြစ်ပါတယ်မြန်မာနိုင်ငံဟာကိုမင်းကိုချင်းလွတ်လပ်သောနိုင်ငံအဖြစ်နှစ်ပေါင်း1000ခန်းမှစပြီးရပ်တည်နိုင်ခဲ့တဲ့နိုင်ငံဖြစ်ပါတယ်။ပူပင်အင်းတောင်၊နောင်ကုန်းမောင်ဆိုတဲ့အတိုင်းဗကန်ခေတ်မှာကုန်းပောင်ခေတ်တိုင်းမြမပရိသရိမင်းတို့အုပ်ချုပ်ခဲ့ကြတာဖြစ်ပါတယ်။19ရာစုမှာနယ်ချက်စနစ်ကြီးထွားလာပြီးဗြိတိရှနယ်ချဲတို့ဟာမြမနိုင်ငံကိုစစ်သုံးချိန်ဆင်နွှဲကမြမတနိုင်ငံလုံးကိုသိမ်းပိုက်ခဲ့တဲ့အတွက်ကျမတို့မြမနိုင်ငံဟာကိုလိုနီဘဝသို့မဟုတ်သူ့ကျွန်ဘဝလုံးလုံးလားလားရောက်ခဲ့ရတယ်။ကျောင်းဖြစ်နုံနဲ့မခံလို့တဲ့အတိုင်းသားတို့ဟာရာရာလက်နဲ့ဆွဲကင်ပြီးတော့နယ်ချဲတို့ကိုတော်လှန်ခဲ့တယ်။ဘာသာရေးကိုအခြေခံတဲ့ YMBA အသင်းကိုဖွဲ့စည်းပြီးနိုင်ငံရေးလမ်းကိုစာခဲ့တယ်။အဲဒီနောက်မှာ GCBA အသင်းကိုအမျိုးဘာသာသာသနာအတွက်တည်ထောင်ပြီးစီယုံခဲ့တယ်။အောင်မြင်သင့်သလားအောင်မြင်ခဲ့ပါတယ်။1920ပထမကျောင်းသားသပိတ်နှင့်ကိုလိုနီတိုက်ပွဲ1930မှာတောင်သူလက်သမားရေးတော်ဘုံ1930တို့မှာအစီယုံနှင့်တခင်လူငယ်လူရွယ်တို့ဤဝန်သားမှုထောက်ရှာမှုများ1300ပြည့်အရေးတော်ပုံနှင့်လက်သမားအလုပ်သမားចောင်းသားလှူရှာမှုများစက်ခါပေါ်ပေါက်လာပြီးတော့ပြည်သူလူထုထွာလှဲနေနေအောင်ငင်းဆောင်မကြံတော်လန်ရေးမှာပါဝင်လာပြီးတော့နေထဲဆန်ခြင်းရေးအမျိုးသားထောက်ရှာမှုခရီးစဉ်ကိုစင်ဆက်မပြတ်ချီတက်လာခဲ့တယ်လွတ်လပ်ရေးပန်းနိုင်သူရောက်ဖို့အဟံအတာအပိတ်ဆိုးတို့ကိုလည်းပြည့်လက်လျက်ရှိတာမို့အဲ့ဒီခရီးလမ်းကိုလွတ်လပ်ရေးခရီးကျန်းဆိုလဲအမှားပါဘူးရှင်မြန်မာတနိုင်ငံလုံးဟာကြားကိုခလုတ်ငုတ်ကိုတင်ပြူစူးကိုမှွေရပမာထားပြီးတော့ဆက်လက်ချီတက်ခဲ့တယ်တိုက်ပွဲပြည်ရဲတွေကိုပြောင်းပြီးတော့လက်နက်ကင်တော်လန်ရေးဘက်ကိုကူးပြောင်းခဲ့ရတယ်ចောင်းသားကောင်းဆောင်ကိုအောင်ဆန်းကိုတခင်အောင်ဆန်းဖြစ်၎င်းအဲ့ဒီနောက်မှာတော့ရဲဘော်၃ချိတ်ကောင်းဆောင်ဗိုလ်ချုပ်အောင်ဆန်းဖြစ်တို့၎င်းဦးပြောင်းကခေါင်းဆောင်မှုယူပြီးလက်လက်ရေးရာရေးအတွက်ဂျူပန်ခဲ့ကြပါတယ်။ဗြိတိရှားအခက်ဗမာအချက်ကြွကြချက်ဖြင့်ဂျပန်တို့နှင့်ပူးပေါင်းပြီးဗြိတိရှားတို့ကိုတိုက်ထုတ်ခဲ့ကြတယ်။ဗမာလက်လက်ရေးတံပြီးတော့ BIA ကိုဖွဲ့ပြီးတော့ဗြိတိရှားတို့ကိုတိုက်ထုတ်ခဲ့တယ်။သို့သောဖက်စစ်ဂျပန်လက်အောက်သို့1942ခုနှစ်ကနေပြီးတော့1945အထိကြာရောက်ခဲ့ရပြန်ပါတယ်။ဖက်စစ်ဂျပန်တို့ဤအဖိနှိပ်အချုပ်အခြေအငြင်းပန်းတို့ကကြောက်ခမန်းလှီးလိပင်ဖြစ်ပါတယ်။မြမပြည်သူတို့ခါစီးပြီးတော့ခံခဲ့ကြရတယ်။ဒါကြောင့်မချစ်တော့လဲအောက်ကန်လန်းကဗြိတိရှားတို့ဤအကူအညီကိုယာယူပြီးမြမမျိုးချစ်တံပရောနဲ့ပြည်သူလူထုပူးပေါင်းကဖက်စစ်ဘီလူနယ်ချဲယူအား1945ခုနှစ်မှာတွန်းလှန်နိုင်ခဲ့ပါတယ်။လက်လက်ရင်းရဖို့ပန်းတိုင်းတရေရေမြင်လာခဲ့ပါတယ်။ဒါပေမဲ့လဲဗြိတိရှားတို့ရရုပ်ဖြတ်ပြီးတော့ကြောက်ပြန်ရောက်လာခဲ့ပါတယ်လက်လက်ရေးပေးဖို့အတွက်ဈေးစစ်လာခဲ့ကြတယ်ပြီးမှတက်တက်တောင်တန်းဒေသမပါပဲပြေးမယ်ပြောတဲ့အခါကျတော့ဗိုလ်ချုပ်ကလက်မခံခဲ့ပါဘူးဈေးစစ်မခံခဲ့ပါဘူးလက်လက်ရေးအပြေအဝပေးရန်သာဆက်လက်တောင်းဆိုခဲ့ပါတယ်1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာပင်လုံညီလာခံကျင်းပပြီးတော့ပင်လုံစာချုပ်ချုပ်ဆိုပြီးဂတိကဝတ်တွေပြုခဲ့ကြတယ်သူကောင်းပါတဲ့တပြင်းညိုငါကောင်းပါတဲ့တပြင်းညိုပန်းပန်ရလူနည်းဖြစ်လာခဲ့ပါတယ်ပန်းနံရလူနေမှာမင်းသားကြီးမလို့ရလို့ပမာကြီးထိုးဖောက်ဆိုသလိုပါပဲမစားရတဲ့အမဲတန်းနဲ့ပတ်လို့သူနေချက်လက်ပါဆိုရွေးလက်ချက်ပြီးဘိုးကျောင်းဆန်းနဲ့လက်လက်ရေးကျိုးပန်းသူခေါင်းဆောင်ကြီးများ1948ခုနှစ်ဇူလိုင်လ19ရက်နေ့မှာလောက်ကြံခံခဲ့ရတယ်။လေလွန်ရင်တက်ကြိုးခဲ့ရပြီးမြမတနိုင်ငံလုံးယူကျုံမရတဲ့နေ့အပူလုံးကြွားခဲ့ရပါတယ်။
တကြိုးလင်လက်ထိုးလွန်မဲ့မြမာတို့ရည်စိတ်တဲ့ကြောင့်လွတ်လပ်ရေးပန်းနိုင်သူအရောက်လှမ်းနိုင်ခဲ့ပါတယ်။အဲ့ဒီနေ့ကတော့1948ခုနှစ်ဇန်နဝါရီလ4ရက်နေ့ဖြစ်ပါတယ်။အဲ့ဒီနေ့ကစပြီးအချုပ်အခြားအာဏာပိုင်ဆိုင်သည့်လလက်သောနိုင်ငံအဖြစ်သို့ရောက်ရှိခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာဇန်နဝါရီလ4ရက်နေ့ရောက်တိုင်းဒလက်ရေးပွဲများကိုကျင်းပလာခဲ့တာအခုဆိုရင်86နှစ်မြောက်တိုင်ပြီဖြစ်ပါတယ်။86နှစ်မြောက်လလက်ရေးနေ့မြို့သားဦးတီချက်များကိုစာကြည့်တော့လက်ထောက်သုံးဒေါ်သီရာမိုးကတင်ဆက်ပေးမှာဖြစ်ပါတယ်။86နှစ်မြောက်လလက်ရေးနေ့အမျိုးသားဦးတီချက်9ရက်အမျိုးသားအကျိုးစီးပွားနေ့အမျိုးသားနိုင်ငံရေးဖြစ်သည့်ပြည်ထောင်စုမပြိုကွဲရေးတိုင်းရင်းသားစည်းလုံးညီညွတ်မှုမပြိုကွဲရေးနှင့်ချုပ်ချာအာဏာတည်တဲ့ခိုင်မြဲရေးဟူသည့်တို့တာဝန်အရေးသုံးပါးကိုထိမ့်သိမ်းဆောက်ရှောက်ရေးခေတ်မီဖွံ့ဖြိုးတိုးတက်ပြီးဒီမိုကရေစီနှင့်ဖက်ဒရယ်စနစ်ကိုအခြေခံသည့်ပြည်ထောင်စုစနစ်တည်ဆောက်ရာတွင်အသိပညာအတတ်ပညာပင်ကိုအရေးသွေးစွဲရည်များနှင့်ပြည့်စုံသည့်လူစွမ်းအားအရေးမြင့်များမွေးထုတ်ပေးနိုင်သည့်ဗတ်စုံပညာရေးကဏ္ဍကိုမြင့်တင်ကြိုးပမ်းဆောင်ရွက်ရေးဥပဒေနှင့်အညီလွတ်လပ်၍တရားမျှတသည့်ရွေးကောက်ပွဲကျင်းပနိုင်ရင်းနှင့်တနိုင်ငံလုံးအကြအလက်မရှိဆန္ဒမဲပေးပိုင်ခွင့်ရရှိစေရေးအတွက်ကြိုးပမ်းဆောင်ရွက်ရေးအကြမ်းဖက်ဖြစ်စဉ်များအလုံးခြုံငိမ့်ပြီးတည်ငြိမ်အေးချမ်းရေးနှင့်ပါတီစုံဒီမိုကရေစီစနစ်ခိုင်မာစေရေးအတွက်ပြည်သူလူထုတရလုံးဝိုင်းဝန်းပူးပေါင်းဆောင်ရွက်ရေးစိုက်ပျိုးရေးနှင့်မွေးမြူရေးလုပ်ငန်းများကိုအခြေခံသည့် MSME စီးပွားရေးလုပ်ငန်းများကိုအားပေးမြင့်တင်ဆောင်ရွက်ရေးတို့ပဲဖြစ်ပါရရှင်။ဟုတ်ကဲ့ပါရှင်။လွတ်လပ်ရေးသည်နိုင်ငံတစ်နိုင်ငံ၏နှလုံးသွေးဖို့ဖြစ်ရတာလွတ်လပ်ရေးထားပါစဉ်တည်တံ့အောင်ထိမ့်သိမ်းရမည့်တာဝန်မှာတစ်မျိုးသားလုံး၏တာဝန်ဖြစ်ပါတယ်။နိုင်ငံတော်လွတ်လပ်ရေးသည်အချုပ်အခြားအာဏာတည်တံ့ခံရရေးအတွက်တိုင်းသားပြည်သူအားလုံးအစဉ်အမြဲဒဲ့တွဲပူပေါင်းကာကွယ်ရမည်ဖြစ်ပါကြောင်းအသိပညာပေးတင်ဆက်ရင်းနဲ့ဒီတစ်ပတ်တော်ရှိုးအစီအစဉ်ကိုရနာပါစေရှင်။ဒီတဲ့ရင်ကိုဒီလေးပြန်ဆက်ကပြပုထားတာပဲဖြစ်ပါလေခင်ဗျာ။